ကျွန်တော်ချက်ကတော့ငါကျက်သစ္စာဘောကနေတာနံပါတ်1ကပြဉ္ညာပရမဘုရားအခုကနမိတ်ဆိုတာဒီပြဉ္ညာတာရှိတာလေးပဲရှင်းတာပဲနမိတ်ဘောပဲနမိတ်ကိုလိုက်ကြည့်နေတာပြဉ္ညာအဲ့ဒါသမထဘုရားဟုတ်ပြဉ္ညာနဲ့ပရမဘုရားရုပ်နဲ့ဘုရားရုပ်နဲ့အကြောင်းအကျိုးဘုရားအာယုအရမိကဘုရားအဲ့ကိုရှုပါမြားလိုက်သစ္စာဘောဖြစ်တယ်ကဲဂျူးလေး တို့ရဲ့အူရာအောင်ရှိဟုတ်ပြီနော်အဲ့တော့နမိတ်လို့ပြောတယ်ပြောတယ်အဲ့ဒါကပြဉ္ညာတာဖြစ်ဥပဒနာပါဆက်မိသူတို့ခုနပြောတဲ့စကားကြီးပဲနော်တစ်ခါဆော်ပြီးကျွန်တော်ဖြတ်ပြီးသူတို့ပြောတဲ့စကားပါကိုယ့်ဘာကိုယ်ကိုပြီးတယ်ဘာလို့သူတို့ပြောတာမဟုတ်ဘူးဥပဒနာသမိုင်းကဆက်တယ်ဥပဒနာ ဘယ်လိုပေါ်လဲအဲ့ဒါကတော့သူ့ပုဂ္ဂိုလ်စေအားလို့ဆိုတော့နော်အဲ့ဒီသကလုံးနေတဲ့အူရအကုန်လုံးရှုပ်တာတော်တော်ဥပ္ပဆာရသမားလေးလည်းမပြောဘူးခဏိကသမားလေးလည်းမပြောဘူးအဲ့ဒီအကြောင်းကိုကျွန်တော်စာလုံးနဲ့ရှင်းရမယ်ဆိုရင်အရှိရှင်းရဥပ္ပဆာရသမားလေးတို့ကပါတယ်လေဒီတော့တမထမှာအပ္ပနာသမားစတယ်နော်တို့ကဟိုဟာနေနဲ့အာယုန်နေနဲ့ဘယ်လိုပေါ်လဲခဏိကသမားလေး ခဏိကသမารိခဏိကသမารိဆိုတာဘယ်အောင်ခေါ်လဲဒီခဏိကသမารိဆိုတာကဘာလို့ဆိုလိုတာလဲဆိုတော့ဟိုပရမတ်မှန်ခက်မှန်မှန်ဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ဆိုတော့ခဏိကဆိုတာကဖြစ်ကနာပြက်ကနာသဘောလားရှိပရမတ်ကိုကြည့်တည်ကြည့်လို့ရမှာနော်အဲ့တော့ခဏိကသမารိခဏိကခဏိကလို့ပြောရတာဘာခဏိကလဲမင်းလဲဘုံလဲဖြစ်သွားခဏိကဆိုတာကယုတ်ဓမ္မ နန္ဒမารီအပေါ်မှာရုပ်ရနန္ဒမဆိုတဲ့အလာပဲမြို့ပါလေဥပ္ပတ္တိကြီးပါဗျာဖြတ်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 တာပဲအဲ့ဖြတ်ကနေဖြတ်ကနေဖြစ်သွားတဲ့သဘာဝကိုသဘာဝယုတ်ဓမ္မနန္ဒမပေါ်မှာတည်နေတဲ့တမာရီကိုခဏိကရှင်းပြတော့အပ္ပနာလို့ခုနပြောတဲ့ဥပ္ပဆာရတမာရီလို့ပါတော့အပ္ပနာလို့ပဲပြောပြောဥပ္ပဆာရတမာရီလို့ပဲပြောပြောအဲ့ဒါကခုလိုဟိုပါဘောလေဘောလေတမထဘက်ကို အဲ့တော့စပြီးတော့ဝင်လေထွက်လေမှတ်ဆိုရင်ခုနဥပ္ပဆာရဆိုတဲ့စကားမသုံးမဲနဲ့စိတ်ကလေးတည်ညောင်လို့တယ်ဆိုရင်မကောင်းဘူး။ရေသူစိတ်ကလေးတည်ညောင်လာတော့မှခုနပြောတဲ့စိတ်ကလူလေးပြောတာအဲ့ဒါတကယ်အထုတ်တယ်စိတ်။အကယ်၍သာသမထကမှဒီမှာအိမ်မှာမေခိုးတစ်ခုပေါ်လာတယ်။ဝင်လေထွက်လေကိုညီခဲ့လို့ရှိရင်သမထဖြစ်ပြီးမေခဲ့လို့ရှိရင်ဥပ္ပဒနာဖြစ်တယ်ဒီလိုပြန်မေးနေတာ။ဟုတ
么差别了？气的不？地的不？那老不笨的，地的先了才不行。不笨的那是啥？路不哦哩，怎么差是啥 ？One pointed concentration 的表。不笨的那个 momentary concentration。给阿里阿拉，阿罗不那不把啥拉里嘛哩？伊是个路里呢，路不带嘛，路里边是哪？阿罗走路丢啦，不过看哪丢啦，没拿错。都路丢啦是，阿罗走路丢啦，走路丢啦，来是哪？走路丢啦，那我们把完嘞，丢了。阿罗丢路，地不那不把啥拉子嘛哩？阿不那子嘛哩？哪里把把嘞？我都，我把把干那没路哈啦，喏。Sabe, Ugan made the Uba Wagan with Sabin, the new Bolo, Arabia, Saudi, Miai, San Wolly, Letrula, General Shop, and Babila, and Conga. Now, those you only will go Malaji, they go, oh, in the machine. Canazule Saudi, Luke Dora, Mamma, you never do your own. Say, but now, oh, no. Oh, no.Say Ninga, say, say Ninga. Shall we get it? Change, I don't like Jimmy. I'm not. You have been here, so. Pianity, Chine, ma, say, Lake Gutana, Niaman, did out. You and say, Lake, they will out, Dinia, or Dinia, have been so. But yet, I'm going to piano shoes on that, Shinguan, say, Gutinio, Lichinich.
아이마 알아보 대로 쉬로 세계 비니나 비고 타래 땅 니라 고 타래 땅 소라 니냐마 타래 니냐마 베 니라 비 소이노 아구나 노래 아용네 우 뭐하리가 너 보단세야 너 편 쉬고 그러고 너 다비메 편 쉬로 하는 세계로 오면 저너 니가 마진다 하러 니마 베 쉬고 되지 마 차서 그러고 또 오고 어 레슨 따로 티고 디고 베로 니마 소비자제 짜래 체마로 교다 아이지 짜네 ဒီမှာတိုက်လေထီတော်သူကစိတ်အရင်တက်တာဒီမှာထီးရရင်ဟောထီတော်သူကအဲ့တော့ခုနအကျိုးကျေးဇူးကပြောတာလေအဲ့ချိန်မှာစိတ်ကပေါ်လေဒီကဘယ်လိုပြောသွားလဲဆိုအရင်ကကြားလာတာအဲ့ထီတော်သူတော်လို့ဆုံးဖြတ်ချက်မကြခင်မှာကြားလာဟွာဟူဝခွေးတယ်ဟူဝမတော်ဒီလိုဒီလိုလိုက်ခုနောက်ကြတော့ဒီညမှာလည်းမိသွားအောင်ဟောလက်ဆက်တတ်တော့အတန်နဲ့အတန်ကဒီမှာလာတိုက်လို့နားချင်တယ်တိုက်လို့ ที่รอดีโดยจ้าไปรู้สึกดีจ้าอยู่ไล่ล่ะเนาะไอ้ที่เรายูอ่ะบาเปิ้ลก็ซ้ําเนี่ยนะแล้วไอ้กิเลสอ่ะสิธรรมะอลนยูอ่ะไอ้อลนยูตาเนี่ยสิทธิ์เนี่ยดีโอ้ขันธ์น่ะဆိုတော့สาวจิโอ้ผัดไม่ได้เฉยมันนี้ขึ้นน่ะแต่ตรุပြောတာလည်းမရှိတော့အဲ့တော့ကျွန်တော်ရင်တော့ကျွန်တော်လည်းစောင်းပြီးအားကြီးပါလို့ပြောရင် วิปัสสนาเนี่ยเราอาจารย์เราจะเรียกว่าเนี่ยไอ้วิปัสสนาเนี่ยเดิมเนี่ยดีไฟล์โหลဆိုတော့ဟုတ်တော့ပထမနေ့ကျတော့ကျွန်တော်တော်လေးကိုအစီအမီပြီးဒီဖိုင်လို့လုပ်လို့ရအဲ့ဒါပါလဲဆိုတော့วิปัสสนาဉာဏ်ဆိုပြီးမှဒီမှာပြောပြီးတော့ထင်ပါအာယုံတော်ရတိုက်တစ်ခိုက်သို့မဟုတ်ဉာဏ်ကကြားခိုက်မှစကလုံးတိုင်းရတိတ်ရှိဒီစကလုံးကိုကျွန်တော်လိုလိုကိုရှာလို့ရတာပေါ့နော်ဒီဘောနဲ့ဆက်ကုန်လို့အထုတ်လ
ဘယ်မှာမှဖြစ်တာမဟုတ်ခန္ဓာမှာဖြစ်နော်ဆက်ဆက်ပုံကိုရပြီနော်တိ
pe sai bwa ana disa li ba yu de ti pe sai bwa li ba kaisa phi pai cha ti de ji me phi ba li ya ko hola ti pe sai bwa li ba kaisa phi pai cha ti de ji me phi ba li ခုနဓမ္မမေဆိုပြီးတဲ့ဟိုဟိုဟာအဟိုဘလုံးလိုက်နမိတ်အိတ်ထဲမှာမပါအောင်နော်နမိတ်ဘက်ကိုမလိုက်ပါနော်ပေါ်လာလိမ့်မယ်တမန်ဆရာကနှစ်ချောင်းပေးအာအဲ့မှာတရားထုတ်နင်းအဲ့ဒါဆိုရင်မိခန္ဓာကြီးကိုကြည့်သဲကဘာတွေပြုလို့တော့အမှုတွေကြပါလိမ့်မယ်ကမြင်တာပဲနှစ်ချောင်းပေးဘာလို့ဘာလို့မြင်လဲဆိုတော့အဲ့ချိန်မှာစိတ်ကလေးကတည်ငြိမ်နေတည်ငြိမ်နေကိုနှစ်ချောင်းပေးနှစ်ချောင်းပေးတဲ့တိုင်သူပေါ်လာတကယ်တော့အဲ့အမှုကျွန်တော်ပြောချင်တာအမှုဘွားကြတာကိုမှားတယ်လို့ဆိုတာမဟုတ်ဒါကိုအာယုန်နေနဲ့ပဲထားအဲ့အမှုဘွားကြတာကိုသိနေတဲ့စိတ်ကိုပြန်သိဖို့ပဲဒါလေးပဲပြောအဲ့ဒါမှဝိပဿနာပြည့်ချင်တယ်ဟုတ်လားကျွန်တော်အဲ့အမှုဘွားကြတာလေးကိုကြိုက်နေတယ်ဘယ်တော့မှဆက်ပြီးတော့ကမ္ဘာမတက်တော့အဲ့အမှုဘွားကြလာပြီဆိုရင်အဲ့ကြတဲ့စိတ်ကလေးကိုကြိုက်တဲ့လို့ကြိုက်နေအကြိုက်တဲ့စိတ်ကလေးကိုပဲပြန်ပြီးတော့ပြောဖို့ဩဒါလေးကကြိုက်တဲ့စိတ်ကလေးပါအဲ့တော့အမှုမွားဆိုတဲ့အာယုံကိုယူလာလားအခုဒါကြိုက်တဲ့စိတ်ကိုအာယုံယူလာအာယုံပြောင်းသွားပြီဒါကိုပြောရင်နော်မနေ့ကသူတို့ဆရာသူတို့မိဘတို့ကမိထားပြီအဲ့ဒါဘာလဲဆိုတော့တပြက်ပြားလည်းဖြတ်ချတာလည်းဝိသီတွေဝိပဿနာရှိနေဒါတွေပြင်းသလားဟာဆရာအဲ့ဒါတမတဟုတ်တာပဲမြင်တာနော်သတိထားပါနော်တချို့စကန်းနေမှာဥပ္ပတိပင်ဆိုပြီးရှုတယ်အာတမတဟုတ်တာလေနော်ဒီကတွေ့တော့ဘုရားမဖူးဝင်းတော့သူတို့သွားတယ်တော့တတိယမဟုတ်ဘူးဒီရှင်သာရိပုတ္တရာဒီလောက်ဉာဏ်ကြီးတဲ့ရှင်သာရိပုတ္တရာဒီပဲလေရှင်သာရိပုတ္တရာအကြောင်းဖတ်ဘူးလားတော့အများကြီးပဲเนาะရှင်သာရိပုတ္တရာဘလောက်တော့ဉာဏ်ကြီးလဲဆိုရင်လည်းဘိုးရွာလည်းလို့ရှင်ဘိုးဆက်ပါတဲ့ပါတယ်ဆိုတာလေမစက်ကြတယ်ဆိုတော့ရည်လို့ရတယ်လို့ပြောတယ်ကြားဘူးလားတော့သူထားပါတော့เนาะအဲ့လောက်ဉာဏ်ကြီးတဲ့ရှင်သာရိပုတ္တရာဒီပဲလေစိတ်တဲ့ခဏဆက်ချောက်ကြည့်ကြမှာခါဝဲဒီလိုရှိပြင်ပြလာမယ်စိတ်ကကနဥပ္ပတိစိတ်ကကန16ချက်ကြာမှသူတစ်ချက်ပဲအဲ့တော့အဲ16ချက်တော့ဘာလဲရှိတယ်ဘလို့ဒီပါလဲခုနတိတဟိုဘွေတော့ဒီဟိုဘွေကဆလောက်ဘုဘုပြည့်စည်တယ်မတော်တော်ပါစေအားဖြင့်မသိဘူးသို့တော်လည်းမြတ်စွာဘုရားတပည့်ယူတဲ့ဉာဏ်နဲ့ဟောတာတော့တရားနဲ့တော့သူယုံကြည်တယ်ဒီတော့ပါအဲ့တော့သင်ကြားတာကတော့ကျွန်တော်တို့လက်ပြတဲ့အတွေ့မှာဝိဓိဘောတော့ကြာပါတယ်မင်းရကျွန်တော်တို့ပြောတာဂရီငါတော့ခုနကတော့ကြာပါလေဒါဒီလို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 စဉ်းစားတော့ဒါပြတဲ့ပြအဲ့ဒီလောက်ဝိဓိတွေကြာလဲဆိုတော့ဘယ်လဲတော့တဘောစားတော့မဟုတ်ဘူးသင်ချာပြန်ပြောလို့ဆိုကျွန်တော်တင်တဲ့ဘောကတော့တော်တော်များများအဖြစ်ပြတော့မှလက်ပြတဲ့အတွက်မှမပေါ်နိုင်ဘူးလားပေါ်နိုင်တာပေါ့ဒီလိုနော်အဲ့တော့ကျွတ်ရအောင်လို့တေကန်ကြီးကံကမန်ဝိဂရီဒမေရုပ်ရက်ရင်တော်တူနဲ့ထူးချလိုက်လို့challenge ပေါ့လို့ဝုန်းဆိုတရားတွေဖြစ်သွားတယ်အဲ့ပုဂ္ဂိုလ်မှာကမ္ဘာတွေဘယ်မှမပေါ်နိုင်ဘူးလို့ပြောတော့မှားလိမ့်မယ်နော်တတိယ။နောက်ဆုံးဥမာရင်တို့ကအများကြီးပဲပါတယ်။ဝိသီကလက်ပြတွဲမှာဟုတ်ဝိသီနေနဲ့ပြန်တွဲဂရေ9900ကျော်ဖြစ်သွားတယ်။ဇာလန်းဒီမှာအများကြီးပေါ်လို့ရတယ်။အဲ့မှာခုနပြောတဲ့ခုနပြောတဲ့နမိတ်တွေပေါ်တော့တို့တော့နမိတ်ကိုပေါ်ရင်တော့ဟိုဒါကသူကမ္ဘာနီးယားမှာဓမ္မနီးယားမှာရပေါ်တာနော်တရားထုတ်တဲ့အချိန်မှာလည်းနမိတ်ပေါ်ရင်ပေါ်ပါပဲအဓိကနမိတ်တော့လည်းဘုံမဟုတ်ဘူးဘုရားဝိပဿနာဆိုတာအဲ့ဒါစိတ်စီတဲ့ယုတ်ကြီးရဲ့ဘုရားအကြောင်းကျူးဆက်ဆက်တာကိုသိနေတာအဲ့ဒါဝိပဿနာအဲ့လိုမျိုးကြည့်မရှိသေးရင်လည်းတမိတ်ဘုရားဆရာအဲ့လိုမျိုးပြောလို့တရားအဖို့နေတယ်ဒီကအစရာပြောလို့ကြီးလိုက်တဲ့ပစ္စည်းတိုင်းကပြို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 ပြီးတော့အုံအုံကိုဖြစ်သွားတယ်အဲ့ဒါကိုဖြစ်သွားနိုင်ဘူးဟိုသဘောမကျဘဲနဲ့ချက်သွားတယ်ဆိုပြီးတော့ဖြစ်အဲ့ဒါကအဲ့အမှုကိုပြဿနာမရှာပါနဲ့ခုနအဲ့ဒီဟာကိုကြောက်သွားတဲ့စိတ်ကိုပဲကြည့်ပြီးအဲ့ဒါဝိပဿနာဖြစ်ဘူးဟုတ်လားအဲ့ရှိကအမှုတွေကျသွားတယ်အော်အမှုကြောင့်ဆက်လို့ရင်ထပ်ပြီးတော့ကြောက်နေလို့ပါပဲကြောက်စိတ်ကြီးရမှာ။ဟုတ်တယ်လို့သူကသူဖြစ်တာ။အဲ့နဲ့လေ။သူ့ရဲ့သူဖြစ်တာဟုတ်တာပေါ့။ကိုကကြောက်အောင်လုပ်တာမဟုတ်ပေမဲ့အဲ့အချိန်မှာဦးအားထုတ်တာလို့ရလာတဲ့မိုင်းရဲ့ quality ဆိုတဲ့တမာရီကလုပ်တာ
အဲ့ဒီလိုကိုလို့တောင်မဟုတ်နော်အဲ့တော့အဲ့ဒီဟာကတော့သူကြောက်မကားလို့နန်းလိုလိုပဲဖြစ်ဖြစ်အဲ့ဒီခုပဲလာပြီးဖြည့်ရတော့မှကပ်ပါအဲ့ဒါကြီးကိုကြောက်သွားတယ်အဲ့ကြောက်စိတ်ကိုပြီးအောင်ကြည့်ဒါလေးကကြောက်စိတ်ပဲလို့အမုံကိုအာယုံပြုတ်တဲ့ကြောက်စိတ်ကိုပဲအာယုံပြုတ်ကြည့်တယ်အဲ့ဒါကရှိနေတဲ့ဟာတွေကတော့ပြက်တာဟုတ်ကဲ့ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ခဲ့ရပြောရရင်တော့တနည်းနည်းနဲ့ကိုယ်စိတ်မှာတနည်းပြောရတော့ခေါ်တယ် pre define လို့ပြောပါတယ်เนาะကျူတင်သတ်မှတ်ထားမိရင်လည်းစိတ်ကပေါ်လာတယ်အဲ့တော့ဘယ်မှာလို့ပြောလဲနှစ်ချောင်းပြေးတယ်ပေါ်ပါဘောနော်နှစ်ချောင်းပြေးဆိုတော့ကိုယ်ကအရင်ကဒါရှေ့ကကိုယ်ကောင်းလန်းဆရာတူတူပါပါမိမိတို့များအားလုံးကိုချုပ်ကုန်တော့ပဲအပေါ်လေးကြပြီးချုပ်ကုန်တော့ပဲလို့ပြောတာရင်အဲ့ဒီဘုရားဒီဘုရားဒီကဓမ္မပိတ်ဆိုလို့အဲ့ဒါနမိတ်ပဲနော်နမိတ်ပေါ်တာဘာမှမဆန်းဘူးတိုးတော့အဲ့ဒီနမိတ်ကိုတွေ့ပြန်တဲ့စိတ်ကိုမမိသေးတဲ့ကာလပတ်လုံးဘုရားတရားဖြစ်နမိတ်ကိုကြည့်လို့လည်းဘုရားတရားဖြစ်ဒါအောင်လို့ကြောက်တော့ရင်ကြောက်စိတ်ကလေးပဲလို့သိရင်ဝိပဿနာဖြစ်တယ်ဗျအယုံလေးပဲပြောဟုတ်လားအဲ့လိုမှကြောက်စိတ်ကိုမမြင်သေးရင်စိတ်ကဆက်ကြောက်နေတော့နောက်ကြောက်လို့ဘယ်လိုဖြစ်လဲဆိုတော့ထိုင်ကုန်ထိုင်ရင်စိတ်ကိုမရှိတော့ဘူးအဲ့ဒါတွေပဲပေါ်ကကြောက်သွားရင်အဲ့ဒါကိုတွန့်သွားတာပေါ့နော်အဲ့ဒါတွေပဲပေါ်နေတယ်တချို့လည်းအဲ့ဒါအကြောင်းသိတဲ့ခါကျတော့နောက်ကိုသမဏဆက်ကိုမထိုင်တော့ဒီနေရာမှာပြောချင်တာတဲဝါမျိုးစလုံးကိုဘယ်ကြည့်လိုက်ကြည့်လိုက်ကိုဒီနေရာမှာသိလားပါနော်ခုနကဒီကဓမ္မပိဆိုရင်သူကအမှုအကုန်လုံးပြူကြသွားတာကိုသူကနမိတ်ပြတချို့ကအယိုးစုကြီးပဲမြင်လေတချို့ကလည်းပုတ်ပွားနေတာကြီးမြင်လေအဲ့ဒါနမိတ်ပုတ်ပွားနေတာကြီးမြင်တာကနမိတ်ပါနော်အဲ့ဒီပုတ်ပွားကြီးမြင်နေတဲ့အဲ့ဒီနမိတ်ကိုမြင်နေတဲ့စိတ်ကကြိုက်တာလားမကြိုက်တာလားတုတ်ပြန်ပါလေသိကြတော့မကြိုက်တာများမကြိုက်ရင်အဲ့မကြိုက်တဲ့စိတ်ကိုပြီးတော့မှဝိပဿနာအဲ့ဒါနမိတ်ပဲဘုလဲသမထအဲ့ဒီမိဘတို့ပြန်တဲ့စိတ်ကိုပြီးဝိပဿနာယူလို့ပဲပြောကြအောင်ဒါပဲ။ဆရာကဘုနာဓမ္မိတ်ရဲ့နေဝင်နေဆက်ပြီးပြောကြမှာ။ဟုတ်။ဆိုတော့ဝိပဿနာကိုကျင့်တဲ့အခါမှာဘုသောဝိပဿနာဒီနမိတ်တွေထင်တယ်ဆိုတော့ဟုတ်တယ်။ဒီခဏမှညဉ့်ညူကြောင်းဝိပဿနာညဉ့်ညူကြောင်းတရား10ပါးထဲမှာလည်းပါတယ်ဘုနာ။ဟုတ်တယ်ဟုတ်တယ်။အဲ့ဒီကဒီဝိပဿနာညဉ့်ညူကြောင်းတရား10ပါးကစာပြီးဝိပဿနာကျင့်လို့ညှူးတဲ့အချိန်မှာပေါ်ပြီဆိုလို့ရှိရင်ပေါ်တဲ့လူလည်းရှိတယ်မပေါ်တဲ့လူလည်းရှိတယ်ပေါ်ပြီဆိုရင်တော့အဲ့ဒါဝိပဿနာလမ်းကြောင်းပေါ်မှာတဲ့နေတယ်လို့ဆိုပါတယ်အဲ့ဒါမြန်မာပြည်ကဘယ်လိုပြောလဲဝိပက္ခိရိသာ10ပါးလို့နော်အဲ့ဒီအချိန်မှာသူကတရာလည်းတိတ်ကောင်းလာရင်ကောင်းလာမယ်တတိယလည်းတိတ်ကောင်းရင်ကောင်းလာမယ်နော်အာယုလည်းဘုရားတပုံဘယ်လိုပြောလဲဘုရားဟိုဂရိနမိတွေကလည်းတိတ်ထင်ရှားရင်လည်းထင်ရှားထိုက်ပါမယ်အဲ့တော့အဲ့ဒါပေါ်တဲ့ပုဂ္ဂိုလ်လည်းပေါ်တယ်မပေါ်တဲ့ပုဂ္ဂိုလ်လည်းမပေါ်ဘူးသို့တော်လည်းအဲ့ဒါကသတိထားပါတော့သမထနဲ့အခြေခံပြီးတက်လာတဲ့ပုဂ္ဂိုလ်တွေကတော့အသေးချာပေါ်တယ်တချို့ကလည်းအလင်းရောင်ကြီးတွေကလည်းထင်ထင်တော့အောင်မြင်တယ်အဲ့တော့တချို့လည်းဘလောက်ကြီးဟိုကိုထိုင်နေတဲ့နေရာမှာတစ်ခါလုံးလင်းနေတာလည်းကြားဘူးတယ်ဒါတော့ဝိတ္တုဏိမဲ့မှာတော့ရေးထားတာတွေ့ဘူးတယ်ဟိုဝိတ္တုဏိမဲ့မှာအဲ့ဟိုဟိုဘလောက်ဟိုဘယ်လိုဟိုကိလေသာ7ပါးနဲ့ပတ်သက်ပြီးတော့အဖြစ်အပျက်တွေအများကြီးတော့ဖော်ပြတာအဲ့တော့ပြောချင်တာကအဲ့ဒါလူသောဝိပဿနာဉာဏ်အဲ့ဒီအချိန်မှာအဲ့ဒီအစရာတွေဝိပဿနာအဲ့ဒီကိလေသာဘောနော်အဲ့ဒီဝိပဿနာဉာဏ်ကြီးအောင်ကိလေသာ10ပါးလွတ်ဖို့အတွက်ကယူလေးပဲသတိကိုစိတ်ကိုပို့ကြည့်အဲ့တော့မှအာကောင်းသောဘလောဝိပဿနာဉာဏ်ပဲကိုပြောလူသောဝိပဿနာဉာဏ်စစ်ပါအဲ့ဒါတွေကပေါ်တယ်ကျွန်တော်တို့လည်းပေါ်ဘူးတယ်ကျွန်တော်တို့ကတော့အလေးအောင်လည်းမပြေဘူးမာမြင်လည်းတော့တတိယရန်ကောင်းပါကံတရားပါတည်းရအရင်ကတည်းကဟိုတနေ့ပဲဒေါ်သီရာစီပြောလို့ထင်တယ်ကျမဖြုတ်လို့ကိုများတော့ဘူးလေဒီနေရာမှာကတ်နေတော့ဟုတ်လားဖြစ်တယ်တချို့ကဘလောက်ကြည့်ဖြစ်ပါလဲဆိုအဲ့လိုမှတ်နေနေတယ်ဒီရေပလင်းကိုယူတယ်ဆိုပါလို့နော်ယူခြင်းစိတ်ပေါ်တော့ယူလို့တော့ယူခြင်းနဲ့ယူရအဲ့လိုသွားနေတယ်နောက်ကျတော့လက်ကတုတ်လို့တော့မရဘူးလို့ပြောတဲ့လူတွေကြားဘူးဒါတတိလုံပေါင်းပါအဲ့ဒါဝိပဿနာ 100% ဖြစ်ပြီလားဆိုဖြစ်တယ်အဲ့ဒီဟာကိုမတိမတာစိတ်ကကြိုက်နေတဲ့လေကြောက်နေတဲ့အဲ့ချိန်မှာကိုလောမယ်လို့ကကိုစိတ်ကိုကိုတိပါပဲဒါပဲပြောတယ်ဟုတ်လားဇတော်ယူလို့အဲ့တော့ဝိပဿနာကိလေသာညင်ညောဘူးဝိပဿနာကိလေသာဆယ်ပါးကိုဘယ်လိုကြုံလဲဆိုရင်တော့သတိကိုစိတ်ကိုကိုတိပါနမိတ်ပဲဘုံလိုက်ဘာဒီဒီကောင်လုံးကအဲ့လိုခါပြီးတော့အဲ့လိုမျိုးဖြစ်ဖြစ်အဲ့လိုဖြစ်နေတာကြာတော့
ูลาบิเลยผิดเป็ดสุดแล้วสกลงมาเตยภิโรตะกลงผิดเป็ดนี่เลยสุยะเลยตะกลงผิดเป็ดจ้ะตัวตูแกอะล่ะนมัยบ่เนาะไอ้อย่างโหตะกลงผิดเป็ดนี่เลยสุเลยนมัยกูอยู่ในไอ้สึกกะบาผิดเลยสอหูติออกเป็ดจีไอ้นี่ก็ทําไม่อยากจะทําแล้วก็ไม่อยากเอาเปี่ยวเลยไม่รู้เนี่ยโหเนาะไม่เปี่ยวเลยไม่รู้เนี่ยเปี่ยวเลยตัวนี้แช่ตัวบ่เว้ยสิเป็นอายุแม้พอเนาะตัวบ่ป่องแม้ทีบาเป็นอายุแม้คุณน่ะโดนผิดๆๆแช่ตัวเนี่ยเตยก็ว่าดิพอเลยแช่ตัวอยู่ซุยเนี่ยแช่ตัวไอ้เนาะอยู่ซุยเนี่ยแต่ว่าไม่เป็นป่ะล่ะกูสุดาสุบาแล้วตัวนี้กูรอเดี๋ยวจี้อ่ะกูตัวเราอยู่ซุกรรมฐานอยู่ดาแล้วตัวสึกกะตมารียังกงเนี่ยจรกูโรเลยจิไรกูโรเวไม่เห็นเนาะยูซุยเนี่ยมาだแม้ไอ้ยูซุอ่ะเตะเลยตัวดานมัยตาเลยဖြစ်တယ်ဟုတ်လားตมทานมัยตาเลยဖြစ်တယ်တကယ်တကယ်ကတော့ไอ้လိုจิနေတဲ့ยูซุပေါ်จิနေတဲ့စိတ်ကဘာစိတ်ဖြစ်နေလဲဆိုပြန်ပြီးတော့ဒီလိုမြန်จิတော့အာယုဘက်ကိုကြည့်ရတယ်ဒီဘက်จิတော့မှာဝိပဿနာဖြစ်တယ်အဲ့တော့အင်တနာကိုတပန်တရားလို့ဒီလိုလှည့်ထားတဲ့အစားဒီဘက်ကိုအဲ့တော့ဝိပဿနာဖြစ်ဘူးရဲ့ရိုးရိုးလေးနဲ့ကတ်လို့ရတယ်เนาะဘောလုံးဝဲကြည့်ကြည့်အဲ့ဘောလုံးဝဲကြိုက်တဲ့လူတွေတော့ပါဘောလုံးနှစ်ဘောကျွန်တော်ပြောလို့နှစ်ဘောကြည့်လိုက်ခုကျွန်တော်တော့မနေ့ကကျွန်တော်ဆရာပြောတဲ့အောင်ကျွန်တော်ဆွဲသွားတယ်ဆရာရက်ဖြတ်ပြီးလိုက်တယ်ဥစ္စာတိတ်ကောင်းခါနေကြည့်ကရက်တော့ချင်တယ်ရက်တော့ချင်တယ်ဟောတော့ရက်တော့ချင်တဲ့စိတ်ကိုလည်းမြင်လိုက်ပေါ့ကိစ္စဒါအဲ့ဒါစိတ်ရဲ့တဘာဝဒီလိုရဲ့ယူနေတယ်တဘာဝအဖြစ်ဖြစ်နေကြတာခန္ဓာကိုယ်ကြီးတုံလာရတုံနေနော်အဲ့တုံလာကိုကြိုက်တာလားမကြိုက်တာလားစိတ်ကိုဘယ်လိုတုံပြန်လဲကျွန်တော်ပြောတယ်ဒီဘက်ကိုပြန်ကြည့်နော်ကြည့်တယ်အောင်လို့အခုကျွန်တော်ကြည့်တယ်ဖို့နီးပြီးအဲ့တော့ကြိုက်တော့စကန်းနေသွားကြနော်ဆရာတို့လည်းတင်းတော့ဟောတာပဲနော်တုံနာနာစီရလည်းတိတ်တနာဟုတ်ပါလေပြန်လဲသွားလဲအောင်သွားဟောဒီလေရောဘောဘောနမိတ်ကြီးပြောက်ဘောမဟုတ်လားအဲ့တော့ဒုံရင်ဒုံရင်ပဲဘာမှမပြောက်တော့မပြောက်ဘူးတခုတော့အများရှိတယ်အများရှိတယ်ဒါပေမဲ့အဲ့ကောင်ကြာတော့လေဘယ်လိုပြောမလဲကြီးကျယ်စိတ်ရှိတော့အဲ့ဒါပဲအကြီးကျယ်စိတ်မရှိတဲ့စိတ်ကိုကြီးကျယ်စိတ်မရှိတဲ့စိတ်ပဲလို့သိပြီအဲ့တော့မှဝိပဿနာဖြစ်ပါလေဟုတ်လားအလုံးယူလို့နော်ဒီဝိပဿနာအဲ့ဒါကိုပဲကျွန်တော်လည်းမျိုးမျိုးပြန်ပြောနေတာကိုဘက်ကလည်းပြောဒီဘက်ကလည်းပြောအဓိပ္ပာယ်ကတော့เออดิโลต้องโยมเจอจิตมทะสุรากโกจี้เจินในวิดีโอกูโชว์จิล่ะดิทีนี้ว่าโกจี้เจินในอารมณ์ด้วยคุณน่ะบอกเลยอโยสุสุรในตมิดาโกจี้เจินในวิดีโอกูโชว์จิดูเหรอหุล่ะเตยว่าอยู่ดูโกจี้เจินในอายุอวาตมิกูดูจิล่ะบ่พอแล้วจั่วปอลงมาปอรอดอ่ะบ่ครับจั่วแล้วบอกเลยจนลุกน่ะกูจั่วแล้วกูไม่ลุกเลยมั้ยกูไม่ลุกเลยมั้ยคุณน่ะสึกอ่ะตมารีเล่จั่นနေတဲ့စိတ်ကသူကလို့ပေါ့အဲ့တော့ဗီဒီယိုကြည့်နေတာကိုကြည့်နေတဲ့ဇာတ်လမ်းကိုကြည့်ရတယ်အဲ့ဒါတမထဝိပဿနာကြတော့တီဗီကတွေ့တာပေါ်တာဟုတ်သွားကြည့်ရခုတော့တော့ဘယ်လိုပြောလဲခဏိကတမာရီဆိုတာဒါပဲဒါပေမဲ့ခဏိကတမာရီဘာလဲခဏိကတမာရီခဏိကတမာရီအာယုံကဘာကိုယူတာလဲလို့အဲ့ဒါဟိုကတိမှာရတယ်နော်ခဏိကတမာရီလို့ပြောတဲ့စကားလုံးရဲ့အဲ့ခဏိကတမာရီလို့ပြောနေတဲ့စိတ်ရဲ့အာယုံကယုံတယ်လူတော်နဲ့တော်ပါလေအကြောင်းကျိုးဖြစ်အကြောင်းကျိုးဖြစ်အဲ့ဒါမှအဲ့လိုမှခဏိကသမားလေးဆိုတော့စကလုံးနဲ့ကြိုက်ရိုးလေးပြောရင်ဒီပုံမှာပဲဒီမှာပဲရှိပါတယ်ဒီကိုခန္ဓာမှာရှိတယ်ဟုတ်လားအဲ့တော့အဲ့ဒါကိုခုနကပြောတော့မကြည့်ကျင်တော့ဘူးဆိုရင်အဲ့မကြည့်ကျင်တဲ့စိတ်ကိုပဲတည်ပါတော့အဲ့ဒါအဲ့လိုဘယ်ကြည့်လဲကြည့်လဲခုနကလို့ကလည်းကိုလိုချုပ်ကုန်နေလို့ပဲကြည့်လိုက်ကြည့်လိုက်ဒါကလည်းဖြစ်ပြီးပြက်ကုန်တယ်ဆိုတော့ဒါနည်းတဲ့တမာရီပုံလို့အဲ့ဒီတမာရီကိုကျွန်တော်ချက်ပေးနေတာချက်ပေးနေတာမဟုတ်ကျွန်တော်ဒီချာချာမှာပေးနေတာတော့အဲ့ဒီတမာရီကိုတောင်းတဲ့ဘက်မှာတုံးလိုက်ပါဘုရားတနာပဲကိုဘုရားတနာအာယုံကိုယူခြင်းအားဖြင့်အဲ့ဒီတမာရီကိုတုံးချာနိုင်နေလဲအဲ့ဒီလားပဲစကားပြောနေလဲတိ။ဟုတ်အဲ့ဒါကအလုံးကောင်းတဲ့သမားလေး။အဲ့လိုဆိုတော့အဲ့ဒီ
变你的对吧我也对吧我不叫我就能来地啊这里面变你的我地的谁不来的我来为公共没有不过呀一直往外走一点然后都认你了给你们谁把变你的地啊不把谁变你的地啊不见你的谁变多大这里反正就能够来说多难我那地，我估计有啊，那能变地了。咱们了，不能阿基了，阿基了。你话我看那个卡里向的古龙，我见了。天，那哪里？哎，谁给我变地？多大谁变我地？那是有的，湖南的，像我们上地不上米的来菜，那里多大谁给你那有了？那怎么？好了。အဲ့တော့လက်ခံလေးရလက်ခံလေးတည်းဟိုတော်တော်လေးကိုကြည့်ပါအဲ့တော့ကိုလူရတော့တော့ဘလို့ယုံကြည်ရဆိုတာယုံမှလည်းကြည်တာပေါ့ဘုရားမယုံမှမကြည်ဘူးတော့မသိလည်းမကြည်ဟိုကျွန်တော်တို့ရန်ကုန်မှာဟောတဲ့တရားပါလေအေးကြည်ရှင်းအဲ့တော့အေးကြည်ရှင်းတော့တော့တွေးကြတာငါ့ကိုဟောတာဆိုပါဆိုတော့ဆိုတော့တတိရှိတဲ့စိတ်ကအေးပါတယ်။တမာရရှိတဲ့စိတ်ကကြည်ပါတယ်။ဉာဏ်ရှိတဲ့စိတ်ကတော့ရှင်းပါတယ်ဆိုတော့တော်အဲ့တော့အင်းကြီးရှင်းပါပဲဆိုတော့တော့ကတော့အင်းကြီးဆိုတော့ကျွန်တော်ကြောက်နေပြီ။အဲ့ဒါကသူ့ကိုပြောတာဆိုပွားစီပွားစီဖြစ်ဘာဖြစ်လာလဲဆိုတော့အဲ့တော့ယူလို့ပြောတာအဲ့တော့ရှင်းတဲ့စိတ်ကဉာဏ်ရှိတဲ့စိတ်ကအေးလေအေးပါလိမ့်မယ်ကြည်လဲကြည်ပါ။အဲ့လိုစိတ်ကလေးနဲ့ပဲနေပါလို့ဆိုတော့